ဟယ်လိုအားလုံးပဲမင်္ဂလာပါအိလိုက်ပြီးပဲ base ကနေပြန်လဲကြိုးစားလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ကအမဲအကျော်နှက်ပြီးတော့မြစ်ကလေးနဲ့အမဲကျော်နှက်ကိုမြစ်ကလေးနဲ့ဘယ်လိုစားကောင်းတော့ချက်ပြမလဲဆိုတော့အားလုံးပဲအဆုံးထိကြည့်ရှုပြကြပါခင်ဗျာကဲဒါကတော့အမဲကျော်လေးကိုပေါင်းဝဲထဲမှာထမင်းပေါင်းဝဲထဲမှာ၄နာရီလောက်ကြာနှက်ထားပြီးတော့မှနှူးအင်းနေတဲ့အမဲကျော်လေးကိုဒဲအိုးလေးထဲမှာထည့်ပြီးတော့ရေလေးနဲ့ပေါ့နော်အနည်းငယ်စူအောင်ခဏပြန်တဲပြမယ်နော်ပြီးသွားလို့ရှိရင်မြစ်ပြုတ်ထားတာလေးတွေကိုစိတ်ပြီးတော့ထည့်လိုက်မယ်နော်မြစ်ပြုတ်ထားတာလေးအနည်းငယ်ထည့်မယ်နော်ဒါလေးအချိုးရင်းလေးပါဗျာမဲနဲ့မြစ်အချိုးချက်လေးပါနော်ပြီးတဲ့အခါမှာအယောင်တင်စနွတ်မုံရဲ့စားရဲ့ဟင်းချုံမုံလေးရဲ့အနည်းငယ်ထည့်မယ်နော်ပြီးတော့ရင်ဂျင်းရဲ့ကြက်သွင်ပြူရဲ့ထောင်းထားလေးထည့်ပြီးတော့အဖုံလေးခဏအုပ်ပေးထားမယ်နော်အရန်ကမှရိုးရှင်းလွယ်ကူပြီးတော့အာဟာရပြည့်တဲ့အမဲကျော်နှက်မြင့်အချိုချက်လေးရဆိုရင်ဖြင့်လွယ်ကူရိုးရှင်းစွာနဲ့ပဲအရန်ကမှစားလို့ကောင်းပါတယ်ခင်ဗျအားလုံးပဲလိုက်လို့စားကြည့်ဖို့အားလုံးတိုက်တွန်းကြပါနဲ့ကဲအခုဆိုရင်တော့မဲကျော်နှက်မြစ်အချိုချက်လေးရပြီအရန်အောင်မှမှွေးကြိုင်ပြီးတော့စားလို့အရန်ကောင်းပါတယ်ဗျ